တော့တဲ့ခီးစဉ်ကတော့ဟိုတကယ်တော့ဒီဒီတန်တမန်နေနဲ့ဒီကုလသမဂ္ဂဖွဲ့စည်းရာပုံပုံနေတယ်အဲ့ဒါနေနဲ့သူတို့ကိုကျွန်တော်တို့ရဲ့ဒီပြန်လည်လက်ခံရေးစခန်းနှစ်ခုအတောင်ပြိုလက်ဝဲနဲ့နှစ်ခုရတယ်နော်ကုန်းနာအတောင်ပြိုလက်ဝဲရေနာနှစ်ခုရနောက်ချစခန်းလာဖို့ခေါင်ဒီစခန်းသုံးပြီးပြတယ်နောက်ပြီးတော့ကညင်ချောင်းစုံစက်မှုစုံအဲ့ဒါကိုပြန်တော့ချီရရှိရဲ့နောက်ပြီးတော့နေဆက်ဂိတ်ပေါ့နေဆက်ဂိတ်ဆိုတာတရားဝင်ဝတ်ထွက်သွားလာနေတယ်အဲ့နေဆက်ဂိတ်ကိုသွားတယ်ဒီအဲ့ဒီမှာသွားပြီးတော့ဒီအဝင်ထွက်တက်ကိုတရားဝင်ဝင်ထွက်တဲ့နေရာကိုသွားကြည့်တယ်နောက်ကုန်သွယ်မှုလုပ်နေတဲ့နေရာတွေပေါ့နော်ကိုပဲကြည့်ပဲအဲ့ဒါကြီးနေရာကြီးသွားပါတယ်တော့ကျွန်တော်တို့အခုလက်ရှိအချိန်ကြီးကတော့ကျွန်တော်ပြင်ဆင်တာတွေကတော့သူတို့တွေ့ရဲ့နောက်ကြည့်ရဲ့နောက်ပြီးတော့မောင်တော်စီထဲမှာမောင်တော်စီထဲမှာဈေးဈေးဝယ်သူတို့ဈေးထဲနဲ့ရောက်ကြည့်ကြတာပေါ့ထိုင်ရွေးတယ်သူတို့တွေ့တယ်တော်တော်လေးတော့ဒီနေ့အချိန်ပြည့်ပြည့်စုံစုံနဲ့သူတို့ပြည့်ပြည့်စုံလေ့လာလို့ရသွားတယ်ပေါ့သူတို့လည်းဒီစီကနမရှိတယ်ပေါ့ဒီရတယ်ပေါ့ဒါပါပဲဒီနေ့ကတော့ကျွန်တော်ကနေပြီးတော့ဟိုသူတို့ကဒီဟာတွေတွေ့ကျင်တယ်ဆိုလို့ရှိရင်ကျွန်တော်ကနေပြီးတော့အခုလာခွင့်ပေးတယ်ပေါ့တုံးပြီးတုံးကြည့်ရှုဖို့အတွက်ကိုကျွန်တော်စီစဉ်ပေးတာပေါ့နော်ဒီကစီစဉ်ပေးတယ်ဒါကကျွန်တော်တို့လုပ်ရမယ့်အလုပ်ပေါ့ဒီဘာဖြစ်လို့ဆိုတော့ကျွန်တော်ဒီမှာလုပ်နေတဲ့အလုပ်တွေကိုသူတို့သိဖို့လိုတယ်နိုင်ငံတကာသိဖို့လိုတယ်နိုင်ငံတကာအသိမှသူဝိုင်းဒီအဆင့်ဂရင်းကောင်းကိုပြန်ပြီးတော့ဖြန့်ဝေခြင်းအဖြစ်ကျွန်တော်တို့လုပ်တဲ့လုပ်ငန်းရှင်အမှန်တွေကိုသူသိဖို့အဲ့ဒီအတွက်ကျွန်တော်လုပ်တာပါဘာပြောလဲဆိုကျွန်တော်အခုလုပ်နေတဲ့ဆန္ဒတွေကိုသူတို့တွေ့ရတယ်ပေါ့အရင်တော့သိုးတွေကဒီနောက်ရောက်ခဲ့ဘူးတဲ့လူတွေပါတယ်ပါတဲ့ခါကျတော့အရင်နဲ့အခုအခြေအနေတွေအများကြီးတိုးတက်လာတာကိုသူတို့နိုင်ရှင်ပြီးတော့ကြည့်လို့ရတယ်လို့ပြောကြတယ်ပြန်လည်လက်ခံမှုအခြေအနေတွေကတော့ကျွန်တော်တို့ကနေပြီးတော့အခုပထမကျွန်တော်တို့ပြောသလိုပဲနိုင်ငံသဘောယူစာချုပ်ချုပ်ပြီးတော့ဟိုနှစ်လအတွင်းမှာဇန်နဝါရီ23မှာကျွန်တော်တို့စတင်လက်ခံလို့ရပြီကျွန်တော်အစဉ်ဖြစ်တယ်သို့တော့လည်းတစ်ဖက်မှာလည်းချောင်းမျိုးနဲ့ဟိုပြန်မပို့ပြန်မရောက်လာနိုင်သေးဘူးပေါ့နော်လူတွေမရောက်လာနိုင်သေးဘူးဆိုတဲ့သဘောရှိတယ်နောက်ကဒီနေ့လည်းဒီနေ့မှလည်းကျွန်တော်တို့ဒီနိုင်ငံတည်ယဝင်ခီးစဉ်တခုဘင်္ဂါဂျီစက်ကိုတွားလာရှိတယ်နောက်ပြည်ရေးဝန်ကြီးနဲ့နိုင်ငံရေးဝန်ကြီးဌာနအများနဲ့တွေ့လို့ပါတယ်ဖွဲ့တော့တော့ဒါတော့ဘူးဥပစာရမှုကိစ္စတွေပေါ့နော်ဒါတွေတော့ကိုတောင်းရရှိရပေါ့အခုကျွန်တော်တို့အချိန်ကြီးရတော့တော့ပြောပေါ့မတ်လ15ဆိုအားလုံးပြည့်စုံတယ်ဒါပေမဲ့အခုအများကြီးကျွန်တော်လက်ခံလို့ရတယ်အဲ့ဒါပြီးမှရင်သူ3000လောက်ရှိရထားလို့ရတဲ့အချိန်ကြီးရှိရပေါ့အခုဆို2000လောက်ထားလို့ရတယ်အော်နိုင်ငံတန်တမာနေရောယူရနေဒီပြည်သူ့အဖွဲ့အစည်းရောတွေ့တဲ့ခါကျတော့ဒီငင်းကြီးရဲ့လုံခြုံရေးရှိနေတော့တိခောက်မိသွားပါတယ်ဆိုတော့ငင်းရေးရှိနေကိုသူတို့တိခောက်မိအောင်ဒီဘက်မှာလည်းဒီဆန်ချာဆောင်ရွက်ထားနေဆိုတော့သူတို့ပြီးပါ